ခသိန်းသောတရားရဲ့အနတ်အဓိပ္ပာယ်ကိုတဲ့သူကအက္ခရာနဲ့သာသိရတယ်တဲ့သူလည်းငါတော့ဘာတရားပဲဖြစ်ဖြစ်ဘယ်စာပဲဖြစ်အက္ခရာနဲ့ရေးရတာပဲလေတော့တော့ထားပါအင်္ဂလိပ်စာဆိုရင် MG မောင် MYO မြို့မောင်မြို့ MI မင်းမောင်မြို့မင်းဒီမောင်မြို့မင်းဆိုတဲ့အနတ်အဓိပ္ပာယ်အဲ့စကားလုံးပြောနိုင်ဖို့အင်္ဂလိပ်လိုပြောနိုင်ဖို့ဘာနဲ့ရေးရအနရေးရတော့အခရာနဲ့ရေးရတာအတိုင်ဖောက်ကလည်းမညီဘူးငါဒီမှာ m g m y m o y m o y o တော်တော့ဒီမှာအင်္ဂလိပ်အခရာနဲ့ရေးတာတွေ့လားအဲ့လိုပဲတေသနိယဆိုတဲ့တဝေထိုးဆိုတဲ့အခရာတာဝင်းဆိုတဲ့အခရာစာခွဲဆိုတဲ့အခရာနားငယ်ဆိုတဲ့အခရာလုံးကြီးတဲ့အခရာရပ်ပလက်အခရာအဲ့လိုလေးရေးလိုက်ပါဩဒါတေသနိယဆိုတဲ့အနတ်အတိတ်ပဲပဲအဲ့လိုမလားကျားစားစင်းလာလာလာအဲမသိတော့တော့ဘောအဲ့ဒါလိုပြောတာနော်ဆိုင်ရဆိုင်ရဘာစကားတွေရအနတ်အဓိပ္ပာယ်ကိုသူတို့ရပါလို့ဆိုရင်အခရာနဲ့သာသိရအဲ့ဒါပြောတာအထောက်ရတရားတော့ဒီပါဠိစကားရအနတ်အဓိပ္ပာယ်ကိုသိရင်တခါမှလဲအဲ့ပါဠိစကားတွေကိုဘာနဲ့သိရတယ်လဲအခရာနဲ့ရေးသားထားမှသိရနော်အစရမတရားရဲ့အခရာနဲ့ပါဠိရဲ့အခရာနဲ့တင်တင်ထားတာမဟုတ်ဘူး။နောက်မှစာရည်ရေး။အခုတော့မုခဘက်။နှုတ်နဲ့ဆောင်းတာ။လက်ဆင့်ကတင်ပေးတဲ့သဘော။အဲဒါအခရာနဲ့တရားသိရတယ်တဲ့ရေးတာမှတ်ထားပါဦး။ဒီအမရောဝါယမဆိုတော့ဝါလုံးအခရာ။ဒါဝါယမကပါဠိစလုံးပဲလေ။အဲစလုံးရဲ့အနတ်အဓိပ္ပာယ်ကိုသိဖို့ရအတွက်ဟာဝါယမဆိုတာဘယ်လိုတော့ဒီလိုလေးဝါလုံးရေးချဓမ္မလေးရမာယမပါတော့ဝါယမပါရပါဒီလိုငပုငပြင်းလေဆိုပြီးတော့အတိသွားအဲ့အနတ်တွေဟာတိသွားမှာအဲအဲ့ဒါအဲ့လိုအနတ်တွေသိဖို့ရတယ်ဘာနဲ့ရေးရတော့အခရာနဲ့ရေးရတာနော်အဲအဲ့ကြတော့ဒီတုတ်ကသူအဲ့ဒါပြောတာနော်ပါဠိပိဋကသုံးပုံကိုရေးတဲ့အခါတဲ့အခရာတွေနဲ့ရေးရပါလေတဲ့အခရာမရှိဘဲနဲ့ရေးလို့မရအောင်အခရာမရှိဘဲနဲ့ရေးလို့ရတဲ့ဘာသာစကားတွေရှိပါ့မလားရှိလျင်လည်းပဲပျောက်သွားမှာနော်တချို့ဘာသာစကားတွေကအခရာမရှိဘူးစကားစာမရှိတဲ့ဘာသာစကားတွေရှိစကားပဲရှိပြီးစာမရှိဘူးနော်ဒီလိုသူတို့နိုင်ငံတော်မတို့တိုင်းသားတွေကဒီဘာစကားတွေပေါ်လာတာအခရာတွေပေါ်လာတာမကြသေးဘူးနော်ထွင်ပြထားတယ်ဘာလို့တို့စကားတွေအခရာမရှိဘူးစကားပဲရှိရဟာအဲ့လိုမျိုးတွေမရှိဘူးအဲ့မဲ့အရာတွေကတော့နောင်နှောင်းလူတွေတိအောင်ဆိုပြီးရေးသားမှတ်အတိတ်တွေကိုရေးသားမှတ်တမ်းပြီးတင်ထားခဲ့လို့ရတယ်ရတယ်နော်ပြရအောင်ဘာမရှိလို့လဲဆိုတော့အခရာမရှိတော့ဒီပါဠိစာပြရတော့သူကအခရာရှိတယ်တဲ့ကောင်းစရာရဲ့ဟုတ်ပါပြီအခရာရှိတယ်ဆိုတော့အခရာကဘယ်နှလုံးရှိတာတော့ပါဠိစာပေမှာသိနိုင်တဲ့အခရာ ABCD ဆိုဘယ်နှလုံးရှိတော့ ABCD ကနောက်ဆက်တော့တိုက်ခါဝင်အဝါတရတော့ ABCD ဟောပြီးရှင်းအခရာဘယ်နှလုံးရှိရ10လုံးလားရှိရ11လုံး12လုံးအဲဟာလိုက်တော့သူဘယ်ဘာစကားဖြစ်ဖြစ်ရှိတဲ့အခရာရှိတယ်နော်အဲအဲ့ဒါအဲ့လိုမျိုးပေါ်တော့ဘာသာကားနဲ့ဘာသာတိုင်းကိုအခရာနဲ့သိရတယ်ဆိုတဲ့အတိုင်းပဲတဲ့ဒီပါဠိမှာကျတော့အခရာကဘလောက်တောင်ရှိသလဲလို့မေးတာဟုတ်လားမေးတဲ့ခါကျတော့နောက်တော့ထပ်ပြီးတော့ရေးလိုက်ဆိုဆရာကနောက်တော့ရေးတယ်ဆိုနောက်တော့ဘာလဲအခရာပါလေရောနမောသောအခရာပါရယောသေကသဒါလိတံတောတိယေလေလောသောအာအစာရှိကုန်သောဘောနာတို့သည်အခရာမိကုန်ဤဟုအခရာမိမဲ့သောပညာတို့ဖြစ်ပါသည်အခရာပါရယောသေကသဒါလိတံတောတိယေလေလောသောအာသာရှိကုန်သောဘောနာတို့သည်အခရာမိကုန်ဤဟုအခရာမိမဲ့သောပညာတို့ဖြစ်ပါသည်အဲ့တည်းမြမပြရမယ်နော်မှန်မှာအခရာအမိမဲ့သောပညာတို့ဖြစ်ပါသည်ဆိုကြောအခရာပါရောအခရာပါရေအာသာရှိကုန်သောဘောနာတို့သည်
ဲ့တဲ့သူကဒီမှာလိုကြည့်လိုက်လေရှင်ပြောတယ်အခါရာမီကိုအစ်ပြောတာအခါရာမီမဲ့တဲ့သူကလေအဲ့ဒါကိုပဲပြောလိုက်တာဟာတော့မဟုတ်ဘူးဒါဆိုအခါရာပါရယောအခါရာပါရယောခါရာလေးလာကြောင်းတို့ဒီလေးလေးလောင်းသာအာသာကြီးကုန်လို့နာလို့ဒီအခါရာမီကိုအီယူအခါရာတို့မဲ့တော့တို့ဒီညာတို့ဖြစ်ပါစီအဲဘရိုတို့အဲ့ဒါတော့ဒီကလည်းအဲ့ဒါပဲเออဒီမှာတောစင်ကိုမြန်မာပြန်ပြီးတော့တုံ့နဲ့အတိပ္ပယ်မေးပြီးဒါအခါရာမြန်မာတောကိုဖြစ်ဆိုခဲ့ပါစေတကယ်ကတောစင်ပြန်တာအတူတူပဲအဲ့ဒါဘာမှမထူးဘူးလေပရောတော့အဲ့လိုဆိုဘူးတယ်မလားဘယ်လိုဆိုခိုင်းလဲဟမ်ဆိုခိုင်းတာတန်းသိရမှာလေခါလေးကတော့ဒီဥကရောလို့ဆိုတယ်အခါရာပါရဲ့ခါရာလေးတော့ဒီအဲ့ဒါဒီတော့ကပြောလိုက်တာဩအခါရာဆိုတာကွယ်40တလုံးရှိရပါပဲဆိုပြီးတော့ကစ္စည်းကျန်းဆရာဒါမူလဆရာကစ္စည်းဆရာနော်ဒီတုံးတဲ့ဆရာတော့ကတော့ဒါအပြန်ရေးထားတာပြန်နားလည်လားအဲကစ္စည်းပါဠိတရာကျန်းကြီးကိုတခါတည်းသိလွယ်မြင်လွယ်အောင်ပြန်ရေးထားတယ်အဲဒီအခါရာဆိုတာကွယ်တို့ပါဠိမှာကတော့40တလုံးရှိတာပါတပါတဲ့တော့အစရှိကုန်တော့အစအာသာအဆုံးရှိတယ်အခါတော့ဘယ်လိုလုပ်နော်40နဲ့တလုံးမယုံရည်ကြည့်ပါတလုံးညာဟုတ်လားဒီအခါတော့ဒီမှာနာမည်နှမျိုးပါလာတည်းထားကြည့်အာသာရှိကုန်တော့ဝဏ္ဏတို့ဒီဒါတွေကိုဝဏ္ဏလို့လည်းခေါ်တယ်အခါရာလို့လည်းခေါ်တယ်နားလည်လားအာဝဏ္ဏအာဝဏ္ဏဤဝဏ္ဏဤဝဏ္ဏဥဝဏ္ဏဥဝဏ္ဏဤဝဏ္ဏဩဝဏ္ဏကဝဏ္ဏခဝဏ္ဏကဝဏ္ဏအဲ့လိုခေါ်လို့ရတယ်ဒါမှမဟုတ်အသုံးနဲ့တဲ့အဲ့ဒါသိတယ်တော့နော်ဟိုအီယုံဥဝုန်နေပါတယ်ဒါအီယုံဥဝုန်အေအော့ဘာညာတုံးတာဟုတ်နော်အဲအတော်ဝန်တော့အဲ့လိုတော့ဒီမှာလည်းအခရာကြတော့သူကအခရာလို့ပဲတုံးတာများတယ်ဒီလေးသရလုံးဘာလို့ခေါ်လဲအခရာအကုန်လုံးဘာလို့ခေါ်လဲအခရာဒါပါမညာနာမည်ကိုရင်တို့လို့ပြောလိုက်တာပါမညာနာမည်ဝင်ဝါယမဝင်ဒေသနိယအဲ့ဒါဘာလို့လဲလူခွဲပြီးတော့တရားခေါ်လိုက်တာဟုတ်လားတရားခေါ်လိုက်တာမလားဟုတ်တယ်လားเออตัวด่าแล้วอะล่ะเว้ยดิไอ้ตอนดีตกอสูตอนဆိုလို့ရှင်ဆိုကြည့်လိုက်อาอคราอาอาဘောလို့ဆိုอาอครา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 อียคราอียคราอุอคราอุอคราเลยคราโอคราตะตะคราตะคราอาคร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 าอาคราสาคราสาจะสาสาคราสาคราญาคราตะคราทาคราญาคราနာတာကာရသာကာယာကာတာကာနာကာပါကာဖာကာဖာကာဖာကာမာကာမာကာယာကာလာကာလာကာဝါကာတာကာဟာကာကာခခလာလာအာကာတော့နေကိဒန္တပြင်းနေကိဒန္တအခရာဘယ်တော့သူကမှန်းတော့အမောအမောအာဇလိုရောက်ထည့်ပြလာတယ်ခဲ့တယ်ကြတော့အသူရအခါရအစက်မှန်ကဒီကောင်ကဒီအပေါ်အပြောက်ကလေးပဲတကယ်ကနော်အဲနေကလေးပဲသူကဒီအပြောက်ကလေးကသူရအခါရပဲအောက်ကတရာမဆိုင်ဘူးမှန်သူကြည့်တက်တက်ဆိုလို့မရဘူးလေအပြောက်ကလေးလို့ပြောလို့ရပါမလားခိုင်းဟမ်ဓမ္မခရမလားရှိတဲ့တည်တည်တင်လို့ရှိတယ်မလားအဲတည်တည်တင်ကိုဘလို့တရာတရာဘလို့သုံးလို့သူကအန္တရာဆိုသုံးတယ်နော်အဲညမတရာတော့စနေလုံးရှိရနော်အာအာအီအီအူအေအေအော်အော်အာအာဆိုအဲ့လိုလားနော်
အဲ့ဒါအခရာ၄၁လုံးနဲ့၄၁လုံးကိုဘာလို့ခေါ်လဲအခရာ၄၁လုံးမှာဆိုပြီးပြောပြတာဟုတ်လားအဲနောက်တော့တော့နောက်တော့လားသရောဒနာသရအထာဆိုသို့တော့နော်ဆိုတော့ငါကတော့အလုပ်ကိုရတယ်နော်စာဝါတက်ပြီးတော့သုံးနဲ့သုံးဆင်သုံးနဲ့လည်းမအောင်မရင်နိုင်တော့တော်ညံ့တယ်ပဲတချို့ကစာဝါတက်ပြီးတော့ဟိုနေ့ကဝိုင်းမရည်လာစာဝါတက်ပြီးသားဟာသုံးနဲ့ကြက်ပြီးသားသုံးဆင်မအောင်မရည်ဘူး။ဘာကြီးရှင်သုံးနဲ့ကမှသုံးဆင်မသထောဒန္တာတရအထာတဲ့ထိုလေးစလုံးသောအခါရာတို့တွေအဲအိုက်ခါရာ50လုံးတည်းကဒီထဲကပြောလိုက်တယ်နော်အဲ့ဒါမြန်မာပြန်နော်ဆိုတထောဒန္တာတရအထာတုတ်ဒီသဇတလုံးသောသဇတလုံးသောအခရာတို့တွင်အခရာတို့ဟောဆုံးရှိကုန်သောသလုံးသောအခရာတို့သည်သရမီကုန်၏ဟုသရမီမဲသောသညာတို့ဖြစ်ပါသည်သရောတန္တံသရထာတို့သည်ဟိုလေးသလုံးသောအခရာတို့တွင်ဟောဆုံးရှိကုန်သောသလုံးသောအခရာတို့သည်ဆလုံးသောခရာတို့သည်ပရမီကုန်၏ဟုပရမီမဲ့သောပညာတို့ဖြစ်ပါသည်ပညာတို့ဖြစ်ပါသည်သရဝန္တာသာသာတို့သည်ဟုလေးတဲ့နဲ့သောခရာတို့သည်ဟုလေးဩသောရှိကုန်သောအာရအစ်လုံးအစ်လုံးကုန်သောခရာတို့သည်ပရမီမီသရမီကုန်၏ဟုပရမီမဲ့သောပညာတို့ဖြစ်ပါသည်ပြောဆိုတော်တော်လာလာတော့ဒီထိုလေးတဲ့တလုံးတော့အခရာတို့ရဲ့အောဆုံးရှိကုန်တော့ရှင်းလုံးကုန်တော့အခရာတို့ဒီတရာတရာတရာမီကုန်ဤလူတရာမီမဲ့တော့တညာတို့ပြပါသေးတယ်ဟုတ်ကဲ့တော်ပါအဲ့တညာတို့တွေပါထည့်ပြီးတော့ဆိုပါသေးတယ်ဆိုတော့တရာငါတရာတာတော့ဒီထိုလေးတဲ့လုံးသောကတို့တွင်အောဆုံးစီကုန်လာခြေလုံးကုန်သောကရာတို့သည်တရာမီကိုဤဟုစေတရာမီမဲ့သောတင်ညာတို့ဖြစ်ပါသည်တရာမီမဲ့သောတင်ညာတို့ဖြစ်ပါသည်တရာမီမဲ့သောတင်ညာတို့ဖြစ်ပါသည်ဆိုတော့ဟုတ်ပြီတဲ့အခါရမင်းပြောတာ50လုံးတော့ဟုတ်ပါပြီကွာဟုတ်လားအကုန်လုံးအဲ့ဒါအခရာတွေစီလားဆိုတာမဟုတ်ဘူးတဲ့အဲ့လိုမဟုတ်ဘူးသူကဝိသေသနာမည်တိချာသူအုပ်စုလိုက်အုပ်စုလိုက်နာမည်တွေပေးထားတာရှိတယ်တဲ့ဟုတ်လားအဲ့ဒါသူကပထမတစ်ပိုင်းပိုင်းပြလာအဲ့ဒါကွာတဲ့အဲ့အခရာထိုတတ်ထလို့ပါတယ်မလားအဲ့ကတတ်ထထို50လုံးသောအခရာတို့တွင်ဒီအခရာ50လုံးနဲ့ဟာတဲ့အော်အဆုံးရှိတဲ့ဟောဒါအဆုံးရှိတဲ့ဘယ်လုံးစစ်လုံးအဲ့စစ်လုံးကပါတယ်တရာသူတို့ကဘာလို့ခေါ်လဲတရာဘာလို့တရာခေါ်တယ်အတိပ္ပယ်တော့ပြောသေးပါလားကြားနေပါဆိုလို့အဲ့တော့သူတို့ကတရာခေါ်ရတယ်တဲ့အဲ့တုန်းကအဲ့ဒါပါပဲနော်အဲ့ဒါပါပဲအဲ့ဒါပဲမို့လားအဲလိုရင်အဲ့ဒါမှတ်တာသူကတရာနာမည်ပေးတာပဲနာမည်ပေးတာဒါတို့ကဥသေသနာမည်နော်အခါလေးအကုန်လုံးဆိုင်လေးတက်ရလို့မနော်အဲ့ကြတော့ဒီအဒီဒါရင်ဒီအအခါလည်းခေါ်လို့ရတယ်လို့အတရာလည်းခေါ်လို့ရတယ်အခါရခေါ်ရတယ်အောက်ခါလည်းတူပြတာပါနော်ကာအခါရစာအခါရတာအခါရဟောအာအခါရဘယ်လိုပဲတရားတရားပါလို့ဆိုရင်တရထဆိုရင်နံပါတ်2ကိုတောက်ကကွင်တေသနိယဆိုကွင်တေသနိယကွင်လည်းမြည်တာပဲတေသနိယလည်းမြည်တာပဲလေကွင်စရာတမညနံပါတ်ရာအကုန်လုံးနဲ့ဆိုင်နော်အဲ့တော့သူ့ကိုနံပါတ်2ပြလိုက်တယ်ဒီစလုံးကိုကဲဆိုကြလိုက်စအာတရအာတရာဣဒရာဣဒရာဥဒရာဥဒရာဧဒရာဩဒရာအဲသူကနံပါတ်2မျိုးရတာပြခုဆိုရင်ရစရအခရာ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 ဣယခရာဣယခရာဥအခရာဥအခရာဧယခရာဩအခရာအဲ့ဒါအခရာပါတဲ့အကစရလျံတုတ်တော့မပေးထားတဲ့နာမည်ဟုတ်လားရောဒရာတရာထားသူကိုရောက်တော့မှနာမည်နောက်တစ်မျိုးသူတော့ထပ်ပြီးတော့တင်ပေးလိုက်တယ်အခုနာမည်လည်းမပြဘူးရှိတယ်နော်အဲ့မှအဲ့နာမည်ဒီအောက်ကအခရာနဲ့တူမနေဘူးလားတူတယ်သိလားနော်တူတယ်သူတို့တတ်တတ်ခွဲ့လာတရာရှင်တော့
ဟုတ်ပြီနောက်တစ်ထပ်သွားမယ်လောကတရားနာတော်ရေလောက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 တော်ရေလ
ဟဲလက်ပြနှစ်ပြတ်သလားဟောဟောအဲ့လောက်ကြာလေတဲ့လက်ရနှစ်ပြတ်သလားဟိုလျှက်စီးလက်တာသိရမလားအဲ့လောက်လောက်ကြာအောင်နည်းနည်းရှည်ရှည်ရွတ်ရတဲ့တရားတွေဒီကားတရားတဲ့အဲ့ဒါဘယ်ဟာခဏရတ္တတွေကြံနေတဲ့ဥစ္စာပေါ့နော်ဟုတ်ပြီအဲ့တရားရှင်လုံးတွေကခဏတုံးတော့ရတ္တဆိုနောက်ဟာတွေကဘာတွေတုံးဆိုပြောပြလိုက်တာအာဒီကားတရားဤဒီကားတရားဦးဒီကားတရားအေဒီကားတရားအောဒီကားတရားကဲဆိုကြည့်อาริกาตระอีดิกาตระอุริกาตระเอดิกาตระออริกาตระสีตัวเรมาตัวเปียนะสีตะลาลูกสีล่ะเออสีเดียวล่ะเออตัวละนามะต้องมีอ่ะตัวนี้อะคะระอียะคะระอูอะคะระเอยะคะระออะคะระอะลุมล่ะตระนามะตัวนี้อาตระอีตระอูตระเอตระออตระอะอะเดี๋ยวนะตัวดูนะเนาะดีล่ะตูลงตะแทบคว่ำละตัวအာဒီကသရာအီဒီကသရာဦးဒီကသရာအေဒီကသရာအောဒီကသရာအဲစိုးစမ်းကွာအာဒီကသရာအာဒီကသရာအီဒီကသရာဦးဒီကသရာအေဒီကသရာအောဒီကသရာကရောဒီရတာကခုကရောနားရတယ်နော်မေကုံမေးတယ်ဆိုတာဘာမှမဟုတ်ဘူးအမှန်ကနားရလားဟမ်သရာစလုံးတို့ကိုရသသရာဒီကသရာခွဲခြားရင်ဖြည့်ဆူခဲ့ပါဘာခတ်အာယူဒုံလုံးတို့အာခါအဒရာအာရဒရာအီရဒရာအာဘလူပေါင်းအာအီဦးဒုံလုံးတို့ဒါသာတရာတို့မြည်ပါသည်အာအီဝေအောငါလုံးတို့ဒီကတရာတို့မြည်ပါသည်ရေးတတ်ဖို့ပဲလိုတာနော်စာအုပ်မဟုတ်ရှင်များတို့စာအုပ်တက်ကြည့်ကြည့်ရမို့ကိုယ့်အကူအတွေးနဲ့စီလျော့အောင်ကျွေးရတယ်လို့စာဖတ်စာဖတ်လို့ပြောတာစာဖတ်လို့ရှင်သူကလိုစာတွေကိုကိုယ်မေးလာတဲ့ခါကျရင်ကိုယ်ကဒါကမထူပါဘူးကိုယ်ဒီသနီးရမူဘီအိတ်နေသလားဘူးအိတ်ဟုတ်လားဟုတ်ပါဖေယားဟုတ်ပါဗျာအဲဒါပြီးတော့ဘူးပြီးအိတ်မနေပါဘူးဗျာရိုးရိုးပဲအိတ်နေတာပါအမင်းနဲ့ပြလိုက်အောင်ပြရမှာလေနော်ကိုတို့ကအကြောင်းအရာတစ်ခုမေးပြမေးတဲ့ခါမှာအဲ့အမင်းနဲ့လိုင်းရောညီပြပြအောင်ပြရတယ်မလားအဲ့လိုပဲလေကိုတို့တစ်ခုမေးလာတဲ့ခါကျရင်အဲ့မေးကုန်းဆိုတာကိုတို့ဒီအမင်းပြအိတ်ပဲကိုမများတွေရေးနေကြအမှန်ရေးလို့ကုန်လိုက်တယ်မှမရှိပဲနော်ဘလို့မေးလို့ရတာပဲဟုတ်တယ်မလားနေဒါကုန်လည်းမှမရှိပဲနော်အဲ့တော့အတရာရှင်လုံးတို့တွင်အလဲတဲ့တဲ့ရှင်လုံးဆိုတော့ဘယ်လုံးယူမလဲတစ်လုံးနဲ့ယူလို့ရလားส่งละมาส่งกันนั้นสิอะแลຫນလုံးແມ່ຢູ່ລະຢ່າເນາະຕະລົງແມ່ຢູ່ລະບໍ່ຢ່າມາກັນນັ້ນສິຕະລົງແມ່ຢູ່ລະຢ່າໄດ້ຕິລະອະແລແຕ່ແດຫນလုံးອະແລແຕ່ແດ4ລົງອະແລແຕ່ແດ6ລົງອະລະມັດຖາສົງສົນສົງແມ່ຢູ່ຫັ້ນນະຫ້າວ່າອະແລແຕ່ແດຕະລົງກະບໍ່ຢາຢູ່ບໍ່ລະແກ7ລົງຊິນະບໍ່ອະແລແຕ່ແດຢູ່ລະຢ່າປ່ວຍລະຢ່າເອຄົນລົງສົນຢ່າລະບໍ່ດີອໍຍີເພີລະອະແລແຕ່ແດອະແລຕະລົງສົນ7ລົງນາ3ລົງເພີອະແລຍາອີບໍຫໍລະအလဲတဲ့ကဒါစုံကနန်းဆိုတော့နှလုံးယူပါရမှာအလဲတဲ့နှလုံးဆိုရင်ဘာလို့ဆိုတော့အီနဲ့ဥနဲ့အလဲတဲ့လေးလုံးဆိုရင်ဒါဟုတ်လားအလဲတဲ့ဟို6လုံးဆိုရင်ဒါအလဲတဲ့5လုံးဆိုရင်ယူလို့ရတယ်3လုံးဆိုရင်ရတယ်အဲ့လိုရှိရနော်အလဲတဲ့ယူရဲဆိုတာဒီအကုန်စုစုပေါင်းရင်မှခဏရင်မှစုံမကိုကြည့်ပြီးတော့ယူရတာတိလားနားတယ်လားနားတယ်လားအလဲတဲ့3လုံးယူလို့ရလားဘာဖြစ်လို့ဆိုတော့တရားကစုံကနန်းဖြစ်နေလို့တိလားစုစုပေါင်း7လုံးဆိုတော့စုံကနန်းမလားစုံမတော့တိတယ်လားဆုံးမသိလားဟမ်သူအဆုံးအဆုံးဖြစ်တာလေနှစ်ခုရှေ့မမြမခရာတဲ့2 4 6 8 10အဲ့ဒါဆုံးမလေ7 3 5 9 9အဲ့ဒါမပဲလေဟုတ်လားကျွန်တော်တိုက်တိုင်းပဲလေ10ကျော်ရင်လည်းပါတာ11ကမ12ကဆုံး13ကမတက်လက်စီလာပဲလေနော်နားလဲလားဟမ်သောဆုံးကနားစဉ်အလေအဆုံဆုံယူရတာနော်အလေယူနေတယ်ပဲအဆုံးအဲ့လိုပဲယူရတာထားတော့အဲ့အရာဒါကပြောချင်တာကအဲ့လိုမျိုးနေမိကုန်းနေရာရှောက်မေးလို့ရတယ်လို့ပြောတာနော်ဒါကခုဒါတရားနဲ့ပတ်သက်ကိုတော့တရားရှင်တော်နဲ့ပတ်သက်အကုန်လုံးသိသွားပြီနော်ဒီကရတာခွဲတဲ့သွားပြီတရားကဘယ်လိုမှရှိတယ်ဆိုတာလည်းသိသွားပြီဒီအရာတွေအဲ့နာမည်ဘယ်နှမျိုးရတဲ့တုံးဟာလားအာရတာတရားစဉ်အာရာအနာဒီအဒီနာမည်ဘယ်နှမျိုးရပါသလဲအာအခရာဆိုတဲ့နာမည်ရမယ်အာတရာဆိုတဲ့နာမည်ရမယ်အာရတာတရားဆိုတဲ့နာမည်ရမယ်သုံးမျိုးရမယ်မြင်လားဘယ်လိုပဲနော်အဲမခတ်ပါဘူးစာကနော်ဒါကတော့ကိုရောနားလည်တယ်ဒါပြီးပါတော့ကြက်စရာလို့လားဘာမှကြက်စရာမလို့ကြက်တယ်ယူလို့ပဲအဲ့ဒါကြက်ဟုတ်လားအတိတ်ကတော့ကြက်စရာမလို့နားလည်လားတော့အတိတ်ပဲတိတော့လည်းသိပြီမှန်ဘာမှမခတ်ဘူးကြက်ရင်တော့ယူလို့ပဲအဲ့ဒါမှတ်ထားလိုက်ကြက်ရင်ဘာလို့မှတ်ရမှာတော့ယူလို့ပဲအဲ့ဒါစာချတဲ့လူကလည်းညံ့လို့ဟုတ်လားအဲဘာခက်ခဲတာမှမဟုတ်ဘူးနော်ကဲနောက်တော့သွားနာတေလာသရမာဂျိုအနာဟာတော့နာလေမပြနေကဆမ်းမပြ
ဲ့ဘီကဘယ်နှလုံးနဲ့တော့ဘီ30နဲ့သုံးလုံးဒေတာတရကနေခြံထားတဲ့ဂျန်တဲ့ဥစ္စာတွေတရကနေခြံတဲ့ဂျန်တဲ့ဥစ္စာတွေဆိုတော့ကာစာပါဆုံးနော်အာဆောအကုန်လုံးဘယ်နှလုံးနဲ့ဟုတ်လားသုံးလုံးအဲ့ဒါတွေကပါတဲ့တုံးဘီဘီနော်เออสู้จิไลกาบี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 จ๊อจ๊อจ๊อชายาบียาบีราบีลาบีลาบีวาบีปาบีฮาบีลาบีนกไก่ดันดาบีนกไก่ดันดาบีโหขอได้เนาะนกไก่อซ้องฉีดอบีโหบอกว่า तू อ่ะยีแล้วရှင်ดูกองอ่ะ तू อ่ะปุบาเตยาบี तू อ่ะน้อมมาเนียอ่ะเนาะอาจารย์ तू นกไก่ดันนกไก่ดาอันตนกไก่อซ้องมาเนียပြီးလို့ပြောတာဟုတ်လားငကိတန်တာပြီးအဲ့ဒါကပြီးဒါဆိုတရားနာမည်ဘယ်လိုပြောအောင်နှစ်မျိုးရှိတယ်အစကဆိုအကုန်လုံးပေါင်းပြီးတော့လေအခါရပါတယ်အကစရတရားတော့ကပြီးတာတယ်အခါရတဲ့နာမည်လည်းစပြီးသားမို့လားအခုဘာနာမည်ရတော့ပြန်ပြီးနာမည်ရတော့ပြန်ဒီမြမပြန်တော့လွယ်တယ်နော်လွယ်တော့ဒီတော့ကထပ်ပြီးတော့မဆိုခိုင်းတာသိလားပြီးရမယ်ပြီးရမြင်မဲ့တော့တင်ကြတော့ဖြစ်ပါသည်ဟုတ်လားကဲနောက်တော့သွားဝတ်ကဝတ်ကဝိဒါရနာမယတိဘောဝါကပင်စပင်စတော့မန္တာဝါကပင်စပင်စတော့မန္တာပင်စပင်စတော့ငါလုံးငါလုံးအစွားဖြင့်ဝါကဟဲ့လားမြန်မာပြန်ဆိုကြအောင်ဆိုမြန်မာပြန်လေးဆိုပြီးမစင်စားနော်ဝါကပင်စပင်စတော့မန္တာတုတ်သည်ဝါကပင်စပင်စတော့မန္တာတုတ်သည်ဟုတ်သားသုံးလုံးတော့ပြီးတော့တွင်မအဆုံးရှိတော့မအဆုံးရှိတော့အစငါလုံးတော့ပြီးတော့သည်မငါလုံးတော့ပြီးတော့သည်မလုံးငါလုံးအစွားဖြင့်မလုံးငါလုံးအစွားဖြင့်ပစ္စပစ္စတော့ဟိုဘလို့တာနော်မလုံးငါလုံးတော့အစွားဖြင့်မလုံးငါလုံးတော့အစွားဖြင့်ဝတ်မြီကုန်ဤဟုဝတ်မြီကုန်ဤဟုဝတ်မြီမဲ့တော့ဝတ်မြီမဲ့တော့တင်ညာတော့ဖြစ်ပါသည်တင်ညာတော့ဖြစ်ပါသည်ဝတ်မြီမဲ့တာနော်ကြက်မြီမဲ့လို့မရဘူးလားဘာမှကြက်မြီမဲ့လို့ဖြစ်ပါမလားကြက်မှမဟုတ်ပဲနော်အစုလိုက်နေတာဟုတ်လားဝက်ကအစုလိုက်နေတာမလားကြက်တွေကတကောင်တကောင်တွေခုတ်ဖို့ပဲစဉ်းစားနေကြက်အုပ်လို့မရှိဘူးဝက်အုပ်ပဲရှိတယ်ဆိုကြဝက်ကပြစားပြစားမန္တာတုတ်သည်ဝက်ကပြစားပြစားတော့မန္တာတုတ်သည်တော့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 မန္တာတော့လို့ဒီလိုတင်မလုံးရည်တော့25လုံးသွားပြီးတော့တင်မလုံးငါလုံးသွားပြီးဝက်မီကုန်ရည်ဝါမိမေတော့မိမေတော့တင်ညာတော့ဖြစ်ပါသည်ဘာကောဆိုကြည်တော့တင်ကြည်တော့ဝါကမိသားမိသားတော့ဆိုဒီတော့တော့ရိုးရိုးညမာတော့ဒီကောတော့နေတဲ့ငါလုံးတော့ပြီးတော့ဒီငါလုံးငါလုံးတော့သွားပြန်ဝါမိမေကုန်ဝါမိကုန်ရို့ဒီဟုဝါမိမေတော့တင်ညာတော့ဖြစ်ပါသည်ညစောဝါကပြစားပြစားတော့ငါလာတော့ဒီတော့တော့တော့ပြီးတော့ဒီငါတော့ဒီကောတော့နေတဲ့ငါဒီနေ့ငါလုံးတော့ပြီးတော့ဒီငါဒီဟုဝမ်းမိမဲ့တော့တင်ညာတော့ဖြစ်ပါသည်ဝမ်းမိမဲ့တော့တင်ညာတော့ဖြစ်ပါသည်တဲ့အဘာတော့တော့မအဆုံးရှိကုန်တော့ဆိုပေတိရွယ်တာနော်ဒီတိဟုတ်လားအဲ25လုံး5လုံး5လုံးဆိုပါဖြင့်5လုံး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 အဲ့ဒါ5လုံးဝင်မလားအဲ့ဒါဘာတော့ဝမ်းအဲ့ဘာတော့ဝမ်းဝမ်းမြည်တယ်ဆိုတော့အရာကကာဝတ်၅လုံးကာဝတ်ပြီး၅လုံးစဝတ်ပြီး၅လုံးတဝတ်ပြီး၅လုံးတဝတ်ပြီး၅လုံးပဝတ်ပြီး၅လုံးလားကာဝတ်ပြီးအဆုံးကဘာလဲအာစဝတ်ပြီးအဆုံးကညာတဝတ်ပြီးအဆုံးကနာတဝတ်ပြီးအဆုံးကနာပဝတ်ပြီးအဆုံးကနာအဲဝါကပိစပိစအဲ့မဘောလိုဝါကနာတောင်းဝါကေတော့ကြအတန်သွားတာနော်နောက်ကဒီအခါလေးလေးလုံးတလုံးလုံးရှိနေလို့ချင်းရှိရလက်ကိတ်ကိုမလုပ်ရလဲငါလုပ်ရတယ်အဲ့လိုသွားတာနော်အားရလားအေးအဲ့ဒါသူကဝါအမြင်မဲ့အဲ့လိုအထိပဲရှိတယ်ဟုတ်လား
အဲ့ဒါတွေကဝတ်ဆိုတော့ကျန်တဲ့ဥစ္စာတွေကမဆိုးတော့လဲဆိုးတယ်ကောတဲ့နေရာဖြစ်ကျန်တာတွေဘာဖြစ်သွားလဲအဝတ်မြည်သွားတာနော်သူတို့ဆုလို့မရဘူးဖြစ်လုံးဟုတ်လားအတန်လည်းမတူဘူးနော်ကာဆိုကခခငါဆောဆောညတရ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 တဘောမဆုလို့ရဂျာရာလာဝါသာဟာလာဇီအန်တူလာတော့တော့အတန်မတူဘူးမြန်လားကိုရတာနော်ဟုတ်ကဲ့အဲ့လိုအပတ်မတူတဲ့တလုံးစီတုံးစီကွဲနေတယ်ဘသူတို့အဝတ်လို့ခေါ်တယ်စုလို့မရဘူးပြောနေတာဟုတ်လားအာမဒါအဲ့ဒါအဝတ်အဲ့ဒါဒီကောင်တွေကအခရာလဲမြည်တယ်ပြီးလဲမြည်တယ်ဝတ်လဲမြည်တယ်ဒီကအဝတ်မြည်တယ်ပေါ့နော်ဒါကပြီးသုံးသုံးလုံးကိုခွဲလိုက်တာဟုတ်တယ်လားဒါဆိုရင်အကုန်လုံးခွဲတင်တာတွေကခွဲလိုက်ပြီဒါရလာဝါဒါဟာအလဒါသာဝါဒါလာအံအဝတ်အဝတ်ဒီစတဲ့အပြအဝခေါ်တယ်လားဟာတော့တော့အိုင်ဒီနေကြရတာအိုင်ဒီနေကြရတာအိုင်ဒီရောဆိုတော့ဘယ်သူတင်နေကြတယ်နေရဟိုဒီပြာမချက်ကဒရာမပါဘယ်လိုကပေါ်ပါနေလို့ရသာဒရာမျိုးရောအိုင်မကုန်ညမရှိဘူးအေးအိုင်ဒီဘာတယ်တော့နေကြရတာအဲလို့ကျဆိုရတယ်ဘိန်ဒူလုံးဘိန်ဒူပြောင်းလို့ဘာတယ်လဲနေကြဟဲ့ကဲဆိုကြည့်မအိုင်ဒီနေကြတန်တုတ်ဒီအိုင်ဒီနေကြတန်တုတ်ဒီအဲလို့ကျဆိုရတော့အိုင်ဒီဆိုရတော့ဘိန်ဒူဒီဘိန်ဓုပြောက်သည်ဘိန်ဓုပြောက်သည်၎င်းမိဟု၎င်းမိဟု၎င်းအမည်မဲ့သော၎င်းမိမဲ့သောတင်ညာတော့ဖြစ်ပါသည်တင်ညာတော့ဖြစ်ပါသည်အဲ့ဒီ၎င်းတန်တော့သည်၎င်းတန်တော့သည်အဟုတ်ရစွာသောဘိန်ဓုပြောက်သည်ဘိန်ဓုပြောက်သည်၎င်းမိဟု၎င်းမိဟု၎င်းအမည်မဲ့သော၎င်းမိမဲ့သောတင်ညာတော့ဖြစ်ပါသည်တင်ညာတော့ဖြစ်ပါသည်ဆောကွာအဲ့ဒီ၎င်းတန်တော့သည်အဟုတ်ရစွာသောဘိန်ဓုပြောက်သည်ဘိန်ဓုပြောက်၎င်းနေကမိဤဟုနေကမိဤမြေမိတီဟုနေကမိမဲ့တော့တညာတို့ပါသည်ကျဆိုအိုင်တဲ့ကတန်းတော့တည်းနေကကျန်တော့ခါရောတော့ဘိတူရောက်တယ်နေကမိတီဟုနေကမိဤဟုနေကမိဟုဤဟုနေကမိမဲ့တော့တညာတို့ဖြစ်ပါသည်ကျဆိုနေကအိုင်ဒီနေကတန်းတော့တည်းအနအဟုယူသွားတော့ဘိတူရောက်တယ်နေကမိဤဟုလည်းကဲမိမဲတော့မိမဲတော့တညာတို့ပါသည်ဘဲရမခတ်ပါဘူးကွာအဲ့ဒီတားအဝတ်ပြီးတဲ့ကနေပြုံးအဲ့ဒီအန်လေးကတော့အပေါ်ဘိန်ဓုပြောက်ကလေးပါတယ်နော်လည်းကဲဟိတ်ပါလို့ပြောတာပဲနော်အဲကတော့ကဲဆက်လာနေပဲတော်ကြစို့လိုက်ဝတ်တို့